ဟယ်လိုမင်္ဂလာပါခင်ဗျာအခုကျွန်တော်တို့မင်းသိန်းက channel ကနေတင်ဆက်ပေးမယ့်အကြောင်းအရာကတော့အယံမန်နဲ့ဆရာထိုက်အောင်လင်းရဲ့9ရက်12လ2022ထိအထူးအကြောင်းရင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟယ်လိုမင်္ဂလာပါခင်ဗျာအခုရဲ့မင်းသိန်းက channel ကနေကျွန်တော်တို့မင်းသိန်းက channel ကျွန်တော်တို့ရဲ့မင်းသိန်းက channel အားဆိုရင်ဒီဟောခင်ဗျာဘုရားပြီးတင်ဆက်ပေးမှာပဲအဲ့တော့အခုကျွန်တော်ပြင်ရင်ဟောဖို့အစဉ်သင်းဖြစ်ပြီနော်တနေ့နေ့သားသမီးတွေကကောင်းကင်ဘုရားကောင်းချီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပါကဲမန္တာမန္တာကံစမ်းမဲ့တွေပေါက်ကြအောင်မန္တာပါလိုက်ရန်ရှယ်လေးလေးလုပ်နော်အဲလိုက်ရန်ရှယ်ဖောလိုဝါလေးလုပ်ပြီအဲ့ဒါလေးစကရင်ရှော့ရပြီလာဖို့နော်အဲ့တော့အခုကျွန်တော်ပြင်ဟောမယ်တနင်္ဂနွေသားသမီးရဲ့ဒီချိန်ဒီကာလမှာဆရာသမားလိုပုံကိုယ်တွေအိမ်ကိုရောက်လာတတ်တယ်ဆရာတော်သမားတော်ကြီးရဲ့ပုံတော်တွေအိမ်ကိုကြွလာတတ်တယ်လက်ဆောင်ရတတ်တယ်ကောင်းတော့လာခြင်းဖြစ်ပါလေဗျအဥ္ဇာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ဆုံးပြီလို့ထင်ထားတဲ့ငွေရောပစ္စည်းတွေရောရွှေရောပြန်ရလာတတ်တယ်လက်လွတ်နေတဲ့ငွေတွေရွှေတွေပစ္စည်းတွေထွက်သွားတဲ့ငွေတွေရွှေတွေပစ္စည်းတွေအကုန်ပြန်ရဖို့ရှိတဲ့အချိန်ဖြစ်ပါလေမိတ်ဆွေပေါင်းတဲ့နဲ့ကပဖပပမပါတဲ့သူတဟပါတဲ့သူတွေကိုအထူးပြုဆိုင်ကြမယ်။၎င်းနည်းနဲ့เนี่ยမိမိပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်။အိန္ဒိယတိုင်းငယ်လို့နေရာတိုင်းငယ်နေနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့လက်ရှိနေတဲ့နေရာနေပြီးတော့အဆင့်အတန်းလွန်စွာမြင့်တဲ့နေရာမျိုးမှာပြောင်းရွှေ့နေထိုင်ရတာမျိုးတွေကြုံရတတ်တဲ့အချိန်ဖြစ်ပါတယ်။သားသမီးနဲ့ပတ်သက်တဲ့ကိစ္စကယူဆိုင်ကမလွတ်ထားလို့မရပါဘူးအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စတိကျစောင့်ကြည့်ဖို့လိုအပ်ပါတယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့16ရက်ကျော်မှဝယ်ပါဗျရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်အမျိုးသမီးတဦးကနေပြီးတော့ကိုယ်ရန်လိုနေတာမျိုးကိုတွေ့ရတယ်အဲ့ဒီမိမမိမိကိုခုံတိတ်ခါကြာစင်းအောင်လို့ဆောင်ရွက်လိမ့်မယ်အထူးယူဆိုင်ပါအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတာယာချင်းစူပြေချင်းကြည်နူးချင်းဆိုတဲ့ကောင်းသောအချိန်ကာလတွေကိုဖြတ်သန်းရမယ့်အချိန်ဖြစ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့လီထိုးချင်းလေးရောက်ချင်းတွေဖြစ်တတ်တယ်ခြေထောက်လေးတွေထိခိုက်တန်ရရတော့နာကျင်လာလို့ဖြစ်တတ်ပါလေဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌိမတိတမျိုးကိုစိတ်ကမယ်တရားရှိလို့မတိနဲ့ဝိဇ္ဇာသာနာတမန်တော်ဝိဇ္ဇာသာနာတမန်တော်ဝိဇ္ဇာသာနာတမန်တော်ဆိုပြီးတော့တနည်းကိုပရိ၃ဘတ်စိတ်ပြီးပါဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတီပြီးတော့သွားနေတာ80ရာခိုင်နှုန်းရှိပါတယ်ဗျလလဘာနဲ့ပတ်သက်ပြီးတော့ထီထိုးကန်ဆန်းကျင်နေဆိုရင်တော့နှစ်ကနန်းခုနှစ်ကနန်းပါတဲ့ထီကိုထိုးခြင်းအပြင်ထီစုကြည့်နေတိုးစီနိုင်မှာပဲဖြစ်ပါလေဗျတနင်္ဂနွေသားသမီးတွေအတွက်တပတ်စာလက်ကီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနီရောက်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကန်တာစီးရမယ်ကန်ခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျတနင်္ဂနွေသားသမီးတွေအတွက်တပတ်စာကံမြင့်ကံဆင်လက်လာပပွင့်ဖုံးလူကိုတက်စီတော့ရာထူးတက်စီတော့စောင်းမွဲအောင်စီတော့မျက်လာပွင့်လန်းစီတော့
ရှရေအစီမံတခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိရဲ့အိမ်ဖေရမှာလက်ဖက်ကြီး၄ခွက်ကတ်လူဘူးဆိုထူတန်းပြီးတော့ကိုဖြစ်ရှင်တဲ့ဆန္ဒတွေကို၄နဲ့နဲ့ရုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝိုင်းဆူတောင်းလိုက်မယ်ဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစတာညံ့ခိုက်ပြီးပြပြပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါလေဗျာ Okay, အခုတလင်းလာသားသမီးတွေကိုအလှည့်ပေးရမယ်အချိန်ရောက်ပြီတလင်းလာသားသမီးတွေပါရင်တလင်းလာပါလို့မန်းတေးပါလို့မန့်ခဲ့ပေးပါဗျာကန်စမ်းမဲ့အတွက်လည်းမန့်ခဲ့အောင်နော်တလင်းလာသားသမီးဒီချိန်ဒီကာလမှာနေရာကောင်းဌာနကောင်းနေရတတ်တဲ့ချိန်ဖြစ်တယ်အစိုးရဝန်ထမ်းနေဆိုလို့ရှိရင်တော့ယာဒူးတက်ပြီးတော့နေရာကောင်းဌာနကောင်းနေဝင်ငွေကောင်းမဲ့နေရာတွေကိုရောက်တတ်တဲ့ချိန်ဖြစ်ပါလေဗျမပြည့်စုံတာတွေပြည့်စုံလာမယ်ဆက်တီဆိုပါရေကက်တက်တာအဲကွန်ဒါတွေပြည့်စုံလာလိမ့်မယ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေကတော့အထူးသဖြင့်ငွေဝင်ပဲရွှေလည်းဝင်လာတတ်တဲ့ချိန်ဖြစ်ပါလေဗျမိမိမိတ်ဆွေပေါင်းတဲ့ကတထဒရဏပါတဲ့သူတွေအထူးကိူးဆိုင်ပါ၎င်းနေ့နဲ့နေရာကိုပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံ့စီခြင်းတွေလုပ်ပါလိမ့်မယ်အိနေရာတိုင်းငင်းလုပ်နေရာတိုင်းငင်းနေနဲ့ပတ်သက်ပြီးတော့ပြုပြင်ခြင်းပြင်ဆင်ခြင်းမောမှန်ခြင်း decoration ဘိုင်းတွေပြင်ဆင်ခြင်းတွေကြုံရတဲ့ချိန်ဖြစ်ပါသာသမီနဲ့ပတ်သက်တဲ့ကိစ္စအထူးကိူးဆိုင်ပါမယ်အောက်လငယ်သားနဲ့ပတ်သက်တဲ့ကိစ္စလည်းဆောင်ကြည့်နေဖို့လိုအပ်ပါတယ်ဗျကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့ရှေ့ရကြော်မှာဝယ်ပါဗျရန်နေနောက်ရက်နဲ့ပတ်သက်လို့တော့ကြီးကြီးမားမားမဟုတ်တော့လည်းကိုယ်ဆောင်ကြည့်နေသူ2ယောက်ရှိတယ်အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်နောက်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အထူးကယူဆိုင်ကမယ်သုံးပွင့်ဆိုင်ဖြည့်ရှင်းစရာကိစ္စတွေပေါ်လာတတ်တဲ့အချိန်ဖြစ်ပါတယ်ဗျကျမကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာရှင်ဘက်တစ်ချမ်းအောင်နာမျိုးတွေဖြစ်တတ်ပါလေဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဆိုရင်တော့တမန်တန်ဗုဒ္ဓောတမန်တန်ဗုဒ္ဓောဆိုပြီးတော့တနည်းပတိနှစ်ပတ်စိတ်ကမှာပဲဖြစ်ပါလေကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဦးတည်ပြီးတော့တွားနေတာ60ရာခိုင်နှုန်းရှိပါလေဗျထီထိုးကန်ဆန်းကျင်တဲ့သူတွေတော့ကတော့တစ်လေလေးတစ်အတွဲလိုက်စားတဲ့ထီကိုထိုးခြင်းအဖြစ်ထီစုကြည်နဲ့တိုးစေနိုင်မှာပဲဖြစ်ပါလေဗျတလင်းလာသားသမီးတွေအတွက်တပတ်စာလက်ကီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့နီညိုရောင်လို့ကြက်သွေးရောင်လို့ဈေးရောင်လို့ပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကိုဘက်ကနေကံတာစီရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တဖက်လူကိုဘက်ပါလာမှာပဲဖြစ်ပါလေဗျာတလင်းလာသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုံးတကူတက်စီတော့ရာထူးတက်စီတော့ဆောင်းမွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ရတရားစီမံတစ်ခုညွှန်ကြားပြဆိုအောင်မယ်ဆိုလို့ရှိရင်တော့မိမိရဲ့အိမ်ဖေရမှာကိမ်မုတ်က2ချက်ကော်ဖီက2ခွက်ကတ်လူပူဆိုလှူဒန်းပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုလေးလန့်နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးဆူတောင်းလိုက်မယ်ဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအညံ့ခိုက်ကြီးပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါလေဗျာအင်္ဂါတွေလဲရောက်ပြီအင်္ဂါသားသမီးတွေပါအင်္ဂါပါလို့မန့်ကြပြီပါဝိမုံဦးမင်္ဂလာပါမျိုးဦးမင်္ဂလာပါပန်းတခင်မင်္ဂလာပါစစ်နိုင်မင်္ဂလာပါပြီဆိုးတာမင်္ဂလာပါယဒုသိမင်္ဂလာပါအင်္ဂါတွေလဲရောက်ပြီအင်္ဂါဆိုရင်အင်္ဂါလို့မန့်ကြပြီရှေ့ကကန်စမ်းမဲ့စီစဉ်ကိုမတိလိုက်တဲ့လူမကြားလိုက်တဲ့သူအခုမှ live stream နဲ့ဝင်လာတဲ့သူတွေအတွက်ပြန်ပြောမယ်မေးခွန်းပေးမယ်ကျွန်တော် breakfast ကိုပါစားခဲ့လေဒီနေ့ကျွန်တော် breakfast ကိုပါစားခဲ့လေအဲ့ဒါကြီးမှန်းခဲ့ပြီအမြန်ဆုံးနဲ့အမှန်ဆုံးမှန်းတဲ့သူဒီကန်ဆန်ပဲပေါက်မှာဖြစ်ပါလေနော်ချောစုလိုက်မင်္ဂလာပါဝိုင်းဝိုင်းမင်္ဂလာပါ
like and follow like and share လေးလည်းလုပ်ခဲ့ပြီเนาะငါသားသမီးတွေကဒီချိန်ဒီကာလမှာတော့မိမိရဲ့ဘဝအဆင့်အတန်းလွန်စွာမြင့်မဲ့ချိန်ရောက်ပြီကိုတစ်ချိန်တစ်ခါမှမမျောလင့်ထမ်းထားတဲ့အဆင့်အတန်းတစ်ခုဒီမြင့်တက်သွားမဲ့အချိန်ကိုရောက်လို့နေပါတယ်ဗျဝန်ထမ်းတွေလုပ်တဲ့ဆိုရင်နေရာကောင်းဌာနကောင်းယာတုကောင်းလူကြီးနာမှာနေရတဲ့ကိန်းဂဏန်းမျိုးရောက်လို့နေပါတယ်ဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အိမ်သစ်ဝင်ခြင်း၊ဆိုင်ကမ်းအသစ်ဝင်ခြင်း၊တိုက်ကမ်းအသစ်ဝင်ခြင်း၊မြေဝင်ခြင်းတွေကြုံရတဲ့အချိန်ဖြစ်ပါတယ်။ကောင်းသောဝင်ခြင်းဖြစ်ပါတယ်ဗျ။မိမိမိတ်ဆွေပေါင်းတဲ့နေ့ကခကကငါပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူတူဘူးတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှန်သမျှအလုံးဆက်ဆက်ရအစဉ်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျ။အိမ်နေရာထိုင်ခင်းအလုပ်နေရာထိုင်ခင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့စိတ်စနိုးစနောက်ဖြစ်စရာလေးတွေကြုံရဖို့ရှိတယ်။သားသမီးနဲ့ပတ်သက်တဲ့ကိစ္စအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စလားပူပန်စရာလုံးဝလုံးဝမရှိပါဘူးဗျ။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေတလအတွင်းဝယ်ပါဗျ။ဂျန်နေနောက်ရက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းတော့ရှိတယ်။ရခင်ကဖြစ်ခဲ့ဘူးတဲ့။ပြဿနာဟောင်းရှံဟောင်းနေရနေလို့ကိုယ်ရှံဆလာမျိုးကြုံရတဲ့အချိန်ဖြစ်ပါတယ်အခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေမှာတယောက်နဲ့တယောက်ညှိလို့မရနှိုင်းလို့မရတဲ့ပုံစံမျိုးလေးတွေကြုံရတဲ့မျက်နှာကြောမတည့်တဲ့ပုံစံမျိုးလေးတွေစိတ်တိုင်းမကျမှုတွေအလိုမကျမှုတွေကြုံရတဲ့အချိန်ဖြစ်ပါတယ်ကျမရင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့လက်တစ်ဖက်ကြိုက်တာလို့ခြေလောက်တစ်ဖက်ကြိုက်တာလို့တွေဖြစ်တတ်ပါတယ်ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ကတော့အနုတ္တရပုရိတ္တဓမ္မသာရတိနှုတ်တော်ပုရိတ္တဓမ္မသာရတိဆိုပြီးတော့တနေ့ကိုပရိ6ပတ်စိတ်ကမှာပဲဖြစ်ပါတယ်ဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတီပြီးသွားနေတာ85ရာခိုင်နှုန်း 75% ရှိပါတယ်ဒီတို့ကန်ဆန်းကျင်တဲ့သူတွေတော့ကတော့3ညခွန်ခွန်3ညအတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါလေဗျအင်္ဂါသားသမီးတွေအတွက်တပတ်စာလက်ကီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အပြာရောင်များပါတယ်ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကန်တာစီရမယ်ကန်ခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျအင်္ဂါသားသမီးတွေအတွက်တပတ်စာကံမြင့်ကံဆင့်လက်လာပါဖို့ဖုန်းတကူတက်စီတော့ယာတုတက်စီတော့စောင်းမွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ရတရားစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ကျွေးပကံများတစ်ချက်တည်းကိုတစ်တီ6စိတ်ထည့်ပြီးတော့မျက်စွာပြရှင်ဟာကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ချင်တဲ့ဆန္ဒတွေကိုလေးလေးနက်နက်ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါးစုတောင်းလိုက်မယ်ဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာညံ့ခိုက်ပြီးပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါလေဗျ ဗုဒ္ဓဘူးတွေကိုလှည့်ပေးရမယ်အချိန်ရောက်ပြီ ဗုဒ္ဓဘူးသားသမီးတွေပါရနော် ဗုဒ္ဓဘူးပါလို့မှတ်ငံပေးပါနော်တီလေးစင်စင်မင်္ဂလာပါစေအေမင်္ဂလာပါထူးချာမင်္ဂလာပါကိုနောင်မြန်မာမင်္ဂလာပါဦးအောင်ကိုကိုမင်္ဂလာပါကဲကန်ဆမ်းမလေးအတွက်လည်းရေးခဲ့အောင်နော်မန်းခဲ့အောင်ကန်ဆမ်းမလေးအတွက်အခုမှဝင်လာတဲ့သူတွေအတွက်မသိလိုက်တာလေးရှိမယ်ဘရိတ်ဖတ်ကိုဘာနဲ့စားခဲ့လဲဒီနေ့အဲ့ဒါလေးမှန်ခဲ့ပြီအမှန်ဆုံးနဲ့အမြန်ဆုံးသူကန်ဆမ်းမဲ့ပေါ့မှာမချိုမင်္ဂလာပါမမအေးမင်္ဂလာပါတီတီထွေးမင်္ဂလာပါကိုအောင်မင်္ဂလာပါတွန်လေးမင်္ဂလာပါဗုဒ္ဓဘူးတွေပါတယ်ဆိုရင်ဗုဒ္ဓဘူးပါ Wednesday ပါလို့မှတ်ခဲ့ပြီပါဗျ
ဘောဓဘုဒ္ဓသမီးတွေအတွက်ကောင်းကင်ဘုံကကောင်းချီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပါဘုဒ္ဓဘုရားသမီးရဒီချိန်ဒီကာလမှာတော့ကိုယ်လွှမ်းမိုးတဲ့သူချုပ်ကင်တဲ့သူစိုးမိုးတဲ့သူအဲ့လိုအောက်မှာနေနေရတဲ့ပုံစံမျိုးလေးဖြစ်တဲ့အချိန်ကာလပဲဗျာအမိလိုပုဂ္ဂိုလ်တော်လိုပုဂ္ဂိုလ်အမလိုပုဂ္ဂိုလ်ဆရာမလိုပုဂ္ဂိုလ်ယောက်မလိုပုဂ္ဂိုလ်တွေကကိုယ်ထိန်ချုပ်ထားတာလို့စောင့်ကြည့်နေတာလို့ချုပ်ကင်ထားတာလို့လွှမ်းမိုးထားတာလို့ဆိုတဲ့အောက်မှာနေနေရတဲ့ပုံစံမျိုးလေးကြုံရတဲ့အချိန်ဖြစ်ပါတယ်ဩဇာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ ठी ဖနက်နာယီအထယ်လေးဒေါ်လာတိုက်ခန်းတယ်လီဖုန်းဒါတွေဝင်လာတဲ့အချိန်ဖြစ်ပါတယ်။ကောင်းသောဝင်ခြင်းဖြစ်ပါလေဗျ။မိမိမိတ်ဆွေပေါင်းတဲ့နေ့ကတထတဒနပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်။၎င်းတို့နဲ့အတူပူးတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှန်သမျှအားလုံးဆက်ဆက်ရအစဉ်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျ။အိန္ဒိယတိုင်းကလုံနေရတိုင်းကနေပတ်သက်တဲ့ကိစ္စလေးတွေမှာတော့လက်ရှိနေနေတဲ့နေရာနေပြီးအဆင့်တန်းမြင့်တဲ့နေရာပုံမကောင်းမွန်တဲ့နေရာမျိုးမှာနေရတတ်တဲ့ချိန်ဖြစ်ပါလေဗျာသာသမီမရှိသေးတဲ့သူတွေသာသမီဝင်ခင်းရှိတယ်ဝင်တော့ကလေးအကျိုးပေးတယ်ဗျအောက်လက်ငယ်သားတွေကတော့အဟောင်းတွေထွက်သွားတတ်တယ်ကားဝယ်ဖို့ရည်ရထားတဲ့သူတွေ၃ဘက်အတွင်းဝယ်ပါဗျာရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ကို့ရန်လိုတဲ့သူရှိနေပါတယ်တတိထားပါစောင့်ကြည့်နေတဲ့သူရှိပါတယ်အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာ only one single သဘောမျိုးတူတဲ့တယောက်တည်းဖြစ်နေတဲ့အချိန်ကာလဖြစ်ပါတယ်ဂျမားရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ဒုနာခြင်းဒုက္ခခြင်းတွေဖြစ်တတ်ပါတယ်ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ကတော့တမန်တန်ပုတ်တော်တမန်တန်ပုတ်တော်ဆိုပြီးတော့တနည်းဥပဒေနှစ်ပတ်စိတ်ကမှာပဲဖြစ်ပါတယ်ကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတွားနေတာ65ရာခိုင်နှုန်းရှိပါတယ်စကားရအောင်ထက်ကုန်ပြီလက်လာပါနဲ့ပတ်သက်ပြီးတော့ထီထိုးကန်ဆန်းခြင်းနဲ့သူတွေတော့ကတော့6996အတွဲလိုက်စတဲ့ထီကိုထိုးခြင်းအပြင်ထီစုခြင်းနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျဘောရူသားသမီးတွေအတွက်တပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်အဖြူရောင်တို့အပြာရောင်တို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံအသာစီးရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျဘောရူသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုန်းကိုတက်စီတော့ရာထူးတက်စီတော့စောင်းမွဲအောင်စီတော့မျက်လာပွင့်လန်းစီတော့ရတရားစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိအိမ်ဖေရမှာကံကုန်ညွန်နှစ်ညွန်ကိုဖန်ခွက်တန်တန်တွေကိုထည့်ပြီးတော့မျက်စောဖျားရှင်ကကတ်လူပူဇော်လှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလင်းလင်းနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးဆူတောင်းလိုက်မယ်ဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအညံ့ခိုက်တွေပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်ပါပဲဖြစ်ပါလေဗျ ကျသာပလေးသားသမီးတွေအလှရောက်ပြီးကျွကျကျသာပလေးပါလေဟုတ်ကဲ့ကဲကျသာပလေးတွေတက်လာပြီနော်ကျသာပလေးအလှရောက်ပြီကျသာပလေးတွေကိုအချိန်ပေးပါပဲနော်အဲ့တော့ရှေ့ရမတိလိုက်တဲ့လူတွေမကြလိုက်တဲ့သူတွေအခုမှလိုက်သေးရောက်လာသေးတဲ့အတွက်ကန်ဆမ်းမဲ့စီစဉ်ရှိတယ်ကျွန်တော်ဒီနေ့ breakfast ကိုဘာနဲ့စားခဲ့လဲအဲ့ဒါလေးမှန်အောင်မှန်ခဲ့မှန်တဲ့သူအမြန်ဆုံးနဲ့အမှန်ဆုံးမှန်တဲ့သူဒီကန်ဆမ်းမဲ့ပေါက်မှာဖြစ်ပါတယ်နော်တိမ်ဝင်ပရိတကုံးရဲ့မျက်နှာပွင့်ပီယာစေးတပလင်းရဲ့ရမှာဖြစ်ပါတယ်ဦး live stream လေးကိုလည်း like and share လေးလုပ်ပြီး page ကိုလည်း like and follow လေးလုပ်ထားပြီးနော်ဂ
ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေတင်ဆက်ပေးမယ့်အကြောင်းအရာကတော့အရင်ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေတင်ဆက်ပေးမယ့်အကြောင်းအရာကတော့အရင်ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေတင်ဆက်ပေးမယ့်အကြောင်းအရာကတော့အရင်ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေတင်ဆက်ပေးမယ့်အကြောင်းအရာကတော့အရင်ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေတင်ဆက်ပေးမယ့်အကြောင်းအရာကတော့အရင်ကျွ
lama tu ni khawa biar bah nausa bah, no, jenar asal lama juli lesa umpi bah, no, di ni tu jenar peruan sura insaf jadi yang jangan tua le, wenang dia gua labi lo biwi nausa le, siapa cuma di le, piring hole siapa la le, ni le cuma lo light di share di piring, la lo sura jenar asal lama juli tu lesa umpi le, no, ni ama we tu tu, lebih zai ama we tu tu, lama we tu tu, khawa biar bah nausa bah, no. จะทำรีบไปจะทำรีบมันก็ไม่เนาะจะทำรีบได้ไหมจ๊ะดีเจนดีกันแล้วมั้งมีวิ่งไม่สุดเลยเนี่ยเสียงเวงก็จะได้เฉยพี่ไปแต่คุณเนี่ยดูเดียวเนี่ยเดียวมีมีจีนอะไรดีน่าเล่นมือเลยอะไรดีจังหวะจะได้เฉยพี่เด้อทุกทีเป็นเจ้าเจ้าน่ะสะดุดเสียเลยเดี๋ยวดูเลยสวยเนาะเดี๋ยวเนี่ยเดียวพลาดแล้วแต่ละแล้วแรงค่อยว่าจะได้เปล่าโอซาเป็นสิบแปดหมื่นจีบันเนี่ยพัฒนาการศึกษาเรามาช่วยเวงลาบาลีไหมทุกทีเป็นช่วยเลสเวงบาลีไหมเ
Tangin, Lonia, Tangin in the better the Kaiser Lady Mallow, Lona Mulo, Jin, when we know ya, Jinny, Joe wanted a chin, Pipale. Tadamin the better the Kaiser, you say, got me, how long I done a better the Kaiser? Chet out the towel, Lady, Tigai, then, yadded. Gawe, would you have had to be a Sunday Joe, my way of ya? ကျန်တဲ့နောက်ဆက်တဲ့ပတ်သက်ပြီးတော့ကြီးကြီးမားမားမတွေ့ရပါဘူးဒီရှင်းကြီးကာလမှာတော့ရှန်ရှင်းရန်လင်းတွေကမျိုးတွေ့ရပါလေဗျ။ချီးနေပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့တစုံတယောက်ကလွှမ်းမိုးခြင်းချုပ်ကန့်ခြင်းအောက်မှာနေနေရတဲ့ပုံစံမျိုးလေးတွေကြုံရတဲ့အချိန်ဖြစ်ပါတယ်။ ဘုရားဘာသာကိုယ်ကိုယ်တဲ့သူတွေအတွက်ကတော့ဂုံတော်ကိုးပါးပရိကိုးပါးစိတ်ကမှာပဲဖြစ်ပါတယ်ဗျ။မိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာအိဒီပါစင်ရှိပါတယ်။ထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့တေကနံမြများပါတဲ့ထီကိုထိုးခြင်းအပြင်ထီဆုကြီးနဲ့တိုးစေနိုင်မှာပဲဖြစ်ပါတယ်ဗျ။ จตารีตาตมิจิด้วยตะบัสสาลักกี้กาลาโหญ่นจับปะสวมเลยส่วนเนาะอวายาวนุอผู่ยาวนุญาญญาปาเลยเวสารีเวสิญญะอะภิโกบักกะนี่กันตาสียะเมกันขวัญลังก้องยะเมโกเปียวเลยสกาลีเอาเมตะเผ็ดหลูโกบักปาลามาเวဖြစ်ပါတယ်ဗျจตารีตาตมิจิด้วยตะบัสสากัมเมกันสินเลลลาปะป่วนพุงตะกูตัดสีต่อยาลูตัดสีต่อ ສາມွယ်ອອງສີတော့ມျက်ນາປွင့်ລະສີတော့ເຈລຍາສີມັນຕະຄູຫຍွန်ຈັບປັດສວ່າແມ່ສຸຍນໍຍွက်ລະລີ້ຍ່ອມျက်ສວ່າພະຊິຍາກັດລູປູຊໍຫຼູດັ້ນປີတော့ໂກພິດຈິນແນສັນນາດີໂກລີ້ນະແນຍົງຈີຈີນະອະເທີໄສອະຕັນຖ້ວບີຕະວາຍສຸດອງແລ້ວແມ່ສຸຍນໍລູຈີມິນໂນມາຈົ່ງດ້ວຍຍາແມ່ກັນສາດາອ່ຍັ້ນຂາຍດີປີ້ປຽວໄປກ້ອງຈູ້ຊັ້ນຕາແມງກະລາດີຍောက်ຊີຊີມາແມ່ຜິດပါແລ້
จาตาปรีบิ๊ดตอกจาแลบ่เปียเนาะตอกจาดิปายแม่งแกบิ๊ดบ่าปังคีมิงคลาบ่าลาเมนหน่วยมิงคลาบ่าตาลุจูมิงคลาบ่าเปียตอกจาดิปายตอกจาบ่าลุแม่งแกบิ๊ดบ่า Friday ลุแม่งแกบิ๊ดบ่าตะลาบิมูซันตอกจาบ่าเลยโอเคบ่าเกตอกจาดิจีนี่เลยสุยแม่งแกบิ๊ดบ่าคันซัมเมลีเลยวนหยอดผีสู่ตั๋วแกโหเนาะ ကျွန်တော်ဘရိတ်ဘတ်ကိုဗာနဲ့စားခဲ့လေကန်ဆမ်းမလေးလက်ဝင်ရောက်ဖြစ်ဆိုသွားခဲ့ပါဦး
到家大大米的多，高个么啊，高七百吧，高多牛加加的牛加加百吧。到家打的米的，提前提个腊马肉，多的哩、拉的哩、啥的哩呢？你得呢，钱皮包里边。姑啊，不老会讲你呢，不老会讲露露，姑婆嘛，阿咪咪今年来读，姑婆嘛，比表姐来读，大伯里人表姐来读的，心里头没有对呀吧嘞？我这边这边，我这边呢，不在这个家里嘛，哎，你问不是吧里边？明明没水帮你呢，下下拉我把那都留了，可有晒干嘛？皮巴嘞？哎，你要谈跟老女要谈跟你呢，不得在跟啥地方了？表情、血情、素质、帮人努力的，就往这把里边。但是明天不得在跟啥？七道里里提个一点，也得的。奥龙爱谈呢，不得在跟啥？好你脱，弟弟晓得的边。高位不愉悦，他在这里里边叫嘛位吧。现在那些呢不在比较演戏来路没没嘛的话呢，比如故乡路那点没有注意吧那边。其余呢不在的干啥？哎，那余呢不在的干啥里里嘛了？两块子也干啥里里包着的，故修路全看着的那边。家嘛人呢，不得的，给啥里里嘛咯？啥五两家呢，不得的，有个里皮得的，看啥得的？后头把他哥哥的都里头，这点里头没有谁敢说呢？为啥啥那他们呢？为啥啥那他们呢？说不了真的有不离，都把谁敢嘛被骗嘛的呀？我也干的呀，刚买过五厘米的，多呢啦，超市也该弄洗吧嘞。剃头干啥子呢？就是这个这些些的，带来啥的剃头，头巾啊皮，剃手机呢，都是那嘛回事吧嘞呀。到家咱们里头，这把啥来几个了？你们家别说我们说呢，修腰路，生理的，刮个理的。啊，半里里巴嘞，我啥的个，我神经也偏。股票干的干大事也没干，困两工也没。股票的是干的也没，这排路股票巴拉马被批巴嘞边。到家大东的说，这排啥干面干生，来了八半，破路股这些多，亚路这些多，三尾昂些多，面那半两些多。现在还是面的股，你们家别说我们输赢了，秘密 A P M 吗？什么子啊？东姑就别个面的嘛，特别着面少偏心啊！该留不着，突然来钱啊别，如今没了嘛，中队也没干啥的，年开的比较比高就简单面个哪里，要细些嘛呗，别把那边。十二点半，十二点路慢个比吧边，没乱进度，面个哪吧，比啤酒面个哪吧。你连名个喇叭，哈里根名个喇叭，这有哪没喇叭的？这里大家没得讲个么？讲几笔吧，讲多两家家的，两家家笔吧。包子买个喇叭，馍馍买个喇叭，汤奶买个喇叭，
Aduh seni di layawi, seni pan, seni lumangai bi, seni dada miri ya di sini di kalam malo. Cerau ma, bui barai sura keingnan yau ni deh. Kiri dua, kiri siyo, kiri ni yo, kiri wu yo. Nasa kiri dia, nangan ya cak kiri dia, biru biru kiri dia, tua ada deh cip cip deh. Nangan ya tua bu, tua bi lolo meduri je deh tua. Nangan ya temu deh meduri je deh deh. Sembi me, awi me, siri di lolo me pasu lolo cintari le kau ne cip cip bar. Osa berziarah mujib hanya pada dekat sali di malo, mudi wen la balik meja, somi tu tenar yang mudi, macam mana tenar ni ya ni yang mudi, jalan ramu, cawan ada cincin pibar. Mimi mesui bau ni ni ya, tata ada na balai tu ni, ku kauju bi, lekaru ni tu ku tu bau sabi, lode, sembi balik me, awmi balik meja. Ini ada angin lu ni ada angin ni malu. Atai kaya nak share ni siapa le? Tazong dia apa ni biro? Makau tu ada pinjaman ni, pinjaman saya yang thalam itu dia apa? Tadi minyak pada dekat sah, kau jual kan sah? Me awal ni dah lo, hau ni tuan me, dia dia yau me. Jangan nak share pada biro, jangan si lalu me no, di sini di kalam malu. Cici mama mahu do lebe ku siang lu video tak kain ni le tu siapa le? Aci ini pada dekisa, ini pada dekisa lili malo. Ku win sama lah muli cuma dede. Cetu jiza le suin cici luar dede. Ini nang dede suin no. Ku win ya gan siapa le? Jema ini pada dekat sali dia lo, kai dari kai dari pide dek, cibang yoga pide balik ya. Bodoh pada Google dek tu dek, dekam di dek itu segamai, dekam si lombri ni, nombor abu di dek dama tarati, nombor abu di dek dama tarati, subi lo dek ni ubi coba segamai pide balik ya. Mimpi yang kedua, aku ambil ku udi video tuan ni dah 90% siapa ni dia. Tidur kan saja ni tu dia doa 2552, tu lepas ada tidur, tu je ni apa? Tidur je ni, tu je ni mahu siapa ni dia. Seni dalam ni tu, terpaksa lagi kalau nyonya jaga suam mesuain lah. Ani yang lu, awak yang lu, tu esetah le kalau ni, gua senji apa? Kubaga ni kan dah siap me kan kau langgong ya me kubi oleh zakari aw me tapi lu kuba balam awet sebalik dia. Seni dah tak mesti dua terpaksa kami yang kansin lela bapun pun kuda sido yaru kuda sido samui aw sido mana pun nanti to ceri asih mana ku nyonya biasa aw me soina mimi apa ma bapu coba tu ngaji kalu buat luaran video kupi cene senarai ulinen ne yang jijin ne atisai. Adan tua bisu online mesuai no, luji minum apa cungtu ya me, kanza raja kai di pihau bi kongju chanda mengelari, xiaoxi si ma web siapa lebi. Xiao da tu ni di sini kalam malo, lo hao ni lo degu piangjin, en hao ni en degu piangjin, dai hao ni dai degu piangjin. Niya hao ni niya digu piangjin, thana hao ni thana digu piangjin ni, chong wa tada chen pye de, piangjin shu jin kisa li kao ni. Oza pisi bai muji bai ni pata da kisa li mao, in di wun jin, tai di wun jin, sangan di wun jin ni, chong wa tada chen pye ba. Mimi mesu ini bau ni dia, a i u i o, awalnya baru pada tu dia, ku kongju bi dia, lagu ni tu tu buruai bau sabi dia, lode, sembi balik me, awmi balik me dia. Ini ada angin, lalu ni ada angin ni, ni pada dek sa, sejauh macam ada sih dia, pingsan momen ada sih me dia. Tadi mana pada dek sa, lalu halu me awu, iya iya buja tadi mesti, eh yang ni tua dua lah mesti, cuma dek dek. Aulang ke dari ya lo, adik dia yau me. Jangan eh, nampak ni pada video yang si lalu me lo, cici mama mesti ya bau dia.
ချင်းနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့နားလည်မှုတွေလွတ်တက်တယ်ခွက်ခွက်နေရတာဝေးကွာနေရတာပြက်တာဆဲတာတွေဖြစ်တတ်တယ်စကားများရင်ဖြစ်တာတွေကြုံရတတ်တယ်ကျမကြီးနဲ့ပတ်သက်တဲ့ကိစ္စတော့လီထူးချင်းလီအောင်ချင်းတွေဖြစ်တတ်ပါလေဗျဘုရားဘာသာကိုယ်ကိုယ်တည်းတွေတော့ကတော့ဂုံတော်ကိုးပါပရိကိုးပါစိတ်ကမှာပဲဖြစ်ပါတယ် ကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ60ရာခိုင်နှုန်းရှိပါတယ်ဗျ။ထီထိုးကန်ဆန်းကျင်တဲ့သူတွေတော့ကတော့ငါအပူပါတဲ့ထီကိုထိုးခြင်းအပြင်ထီဆုခြင်းနဲ့ဒိုးစေနိုင်မှာပဲဖြစ်ပါတယ်။ရှားဥသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနက်ရောင်များများပါတယ်ဝက်စားတွေအညိုရောင်များများပါတယ်ဝက်စားတွေဝက်စင်ခြင်းအပြင် ကိုယ့်ဘက်ကနေကံသာစီရမယ်ကံခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျ။ရှားဥသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပွင့်ဖုန်းကူတက်စီတော့ရာထူးတက်စီတော့စာမွဲအောင်စီတော့မျက်နာပွင့်လန်းစီတော့ဖြစ်တဲ့အစီအမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့လမ်းမှာတွေ့တဲ့ခွေးလေးခွေးလေးတွေကိုအစာကျွေးဒါနပြုပြီးတော့ကိုဖြစ်ချင်တာတွေ
ไปผิดไปเลยเปียရှင်คงตันไหนอัจฉิมะหุบาเด้แกมิงลาบาเนาะအဲ့တော့ကျွန်တော်တို့ကန်စမ်းမဲ့ပောက်တဲ့လူကိုကျင်ညာပေးရမယ့်အချိန်ရောက်ပြီအဖြေပြောရမယ့်အချိန်ရောက်ပြီเนาะအဲ့တော့စောစောတော့အရှိပိုင်းမှာမမှီလိုက်တဲ့သူတွေအခုအချိန်လေးရတယ်2မိနစ်လောက်အချိန်ပေးမယ်เนาะအဲ့တော့မိကုံးကတော့လွယ်တယ်ရှင်းတယ်ကျွန်တော်ဒီနေ့ breakfast ကိုဘာနဲ့စားခဲ့လဲအဲ့ဒါကိုအမှန်ဆုံးနဲ့အမြန်ဆုံးမှတ်တဲ့သူကကန်စမ်းမဲ့ပောက်တဲ့သူဖြစ်မယ်တိမ်ဝင်ပတိတကုံးရမယ်မျက်နှာပွင့်စီတပလင်းရမယ်เนาะအဲ့တော့2မိနစ်အချိန်ပေးမယ်ကျွန်တော်အဖြေကျင်ညာတော့မှာဖြစ်ပါတယ်မှန်ခဲ့ပြီပါမမှန်သေးတဲ့သူတွေမမှီလိုက်တဲ့သူတွေမှန်ခဲ့ပြီပါအစုံဩဗီဒီယိုကြည့်ပြီးတော့အားမရဘူးဆိုလို့ရှိရင်တော့ Viber ကိုကြွခဲ့ပါမိမိရဲ့နာမည်မွေးခွန်းနဲ့နေနံပို့ပါညံမှုစော်က5000လွှဲပါမြန်မာငွေကျပ်VB KB เนี่ยล้วยลุยาเลยดีโฟนเบอร์ก็ VB กับ KB ก็ผ่นได้ VB ตัวหมด KB เนี่ยล้วยลุยาเลยเนาะตะชู่ต้อยาได้ยောက်ได้ตัวမျိုးเนี่ยวีได้ตัว VB ใส่ KB ใส่เนี่ยวีได้ตัวเนี่ยก็ MD ผုံးมีกับแท้ลุยาได้เนาะตะเกลุวีลุ KB ลุล้วยได้ลุก็ผုံးมีไม่แท้บาเนี่ยถ้าเมตตายักขันน่ะมาเจนเราซีมาผုံးมีเนี่ยตะอ้าโหมาနေบาได้ถ้าเจ้าไม่รู้ปะสั่นล้วยลุยาได้ตัวงวยตาไปล้วยบาဒါဆိုရင်တော့ကျွန်တော်တနစ်စာကန်ဆယ်လာကိုအသေးစိတ်တွက်ဆက်ပေးမယ်လိုအပ်တဲ့ရည်ရည်အားစီမံနေပြောပြရှင်းပြမှာဖြစ်ပါလေဗျဖွင့်ပြောတိုင်မြင်ရခက်တဲ့ကိစ္စတွေမလွတ်လွတ်တဲ့သူနဲ့ညီဆွန်ပတ်သက်တဲ့ကိစ္စတွေအားလုံးပွင့်လင်းလွတ်လပ်စွာတိုင်မြင်လို့ရတယ်နှွေးထွေးချစ်ခင်စာနဲ့ကျူးစွန်နေမှာဖြစ်ပါလေလိုအပ်တဲ့ရည်ရည်အားစီမံနေလဲပြောပြရှင်းပြမယ်နော်ကျွန်တော်စီမှာမျက်နှာပွင့်စေးတို့မျက်နှာပွင့်အဆောင်တို့ပီယာစေးတို့ပီယာအဆောင်တို့လည်းဝယ်လို့ရပါလေလောင်းစားနိုင်တဲ့အဆောင်တွေလည်းရှိပါလေငွေဝင်ကျန်းတဲ့အဆောင်ကျွေးကြည်တဲ့အဆောင်ဒါမျိုးတွေလည်းရှိပါလေနော်ဒါလေးလိုချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ Viber ကိုကြော်လန်းခဲ့လိုချင်တဲ့ဟာလေးတွေမှန်းလိုက်နော်အချိန်မျိုးဝယ်ယူလို့ရပါလေကျွန်တော်တို့ဒီကနေ့ပို့ပေးမှာဖြစ်ပါတယ်ကျန်းကုန်မျိုးတွေနေရလို့ဆိုရင်တော့အိမ်ရောက်ငွေချေရတယ်နေမျိုးနေရလူတွေဆိုရင်တော့ငွေကြိုလွှဲရတာဖြစ်ပါတယ်ကျွန်တော်ရဲ့ဒီ WP ကောင် KP ကောင်လည်းဒီဖုန်းနံပါတ်ပါပဲเนาะအဲ့တော့ကျွန်တော်ကန်စမ်းမဲဟိုအဖြေပြောမဲ့အချိန်ရောက်ပါပြီเนาะအဲ့တော့ရင်ခုန်ထားကြပါဗျာရင်ခုန်ထားကြပါရင်ခုန်ထားကြပါကန်စမ်းမဲကိုပြောမဲ့အချိန်ရောက်ပြီဒါကန်စမ်းမဲပါเนาะပောက်တဲ့လူကဒါပါကျွန်တော်ဒီနေ့ breakback ကိုဒီဟာနဲ့စားခဲ့ပါတယ်ဒီမှာပါရွှေတောင်ခောက်ဆွဲဖြစ်ပါတယ်เนาะအဲ့တော့အမှန်ဆုံးနဲ့အမြန်ဆုံးပေါက်တဲ့လူကကန်ထူးရှင်ဖြစ်ပါတယ်အဲ့ဒီကန်ထူးရှင်ကဘသူဘဝဆိုတော့လည်းအငင်းပွားစရာမလိုဘူးကျွန်တော်တို့ဒီ comment နေမှာအချိန်နေပါတယ်เนาะ3ဟာဝါကို2ဟာဝါကို1ဟာဝါကိုဒါမျိုးတွေရှိတယ်เนาะအဲ့လိုမျိုး
ထိတ်ဆုံးอ่ะနေပြီးတော့ဆော့ဆော့ဆီဆီမှန်းခဲ့တဲ့သူမှန်တဲ့သူอ่ะဒီကန်ဆမ်းမဲကိုပေါက်มาဖြစ်ပါတယ်เนาะကျွန်တော်တီးတန့်ကြင်ညာပြေးရုံမှာပေါက်တဲ့သူเนาะကျွန်တော်ပြီးတော့มา comment နေကျွန်တော် AC စစ်မယ်ဖတ်မယ်ဖတ်ပြီးွားရင်ကျွန်တော်ပေါက်တဲ့လူကိုကြင်ညာပြေးမယ်ရန်ကုန်မြို့ရင်းနေတယ်ဆိုတဲ့လူอ่ะဟောကမှာလာထုတ်กว่าမယ်နေမြို့နေဆိုရင်တော့ကျွန်တော် deliver company နဲ့ပို့ပေးมาဖြစ်ပါတယ်เนาะကျွန်တော်ထားရောင်းနေအစုံဩဗီဒင်ကိုကြည့်ရှုနေကြတဲ့အနေနဲ့အရရက်ကခုနှစ်ရက်သားသမီးအပေါင်းဗီဒင်ချစ်ပြည့်တဲ့အပေါင်းကမ္ဘာနိုင်ငံတိတိမှရောက်ရှိနေကြကုန်သောမြမပြည်သူပြည်သားအပေါင်းဤနေ့ရဲ့ဤချမ်းနေစပြီးတော့လူချင်းမျိုးရဲ့လုပ်ငန်းဆောင်တာများသည်လဲအောင်မြင်သည်တဲ့အောင်မြင်ခြင်းတိုးတက်သည်တဲ့တိုးတက်ခြင်းသည်မုတ်ချမသွေဖြစ်ပါစေတည်းတော်လန်းတာလို့လာလန်းဖြောက်ပါစေတည်းဘေးဘရာဝေးကွာပါစေတည်းမိုးစံပတ်ပတ်မှာလမ်းဖြာနိုင်ပါစေတတိအောင်စီပိုင်စီနိုင်စီခိုင်စီရဲ့လို့ကျွန်ုပ်ထိုင်အောင်ねလူကြီးမင်းတို့ဟာဒီနေရာကနေစူတောင်းမြစ်တာများလှိုက်လိုက်လဲလဲပို့တာလိုက်ရချောင်းပါဗျာနောက်တစ်ပတ်မှာပြန်နဲ့ဆုံသီးကြမယ်เนาะ See you next week good night